ပညာကိုထူပေါင်းနိုင်စွမ်းရှိသောတမာတိယမူလအာယုန်ဒီပင်လည်းပညာအာယုန်ဖြစ်နေတယ်။တမထာကိုပွားများအားထုတ်တဲ့အချိန်မှာပညာအာယုန်
ตมะทะโลปาเมอาตุเตฉิมะปัญญาอายุဖြစ်ดีเลยไอ้ตมะทะโลอากองอองบะละวะตมะดิဖြစ်อ๋อวาเมปีมาวิปัตตะนัญญะရှင်ปีชุจิไล่ติอะคามาปรมัตต์อายุเปียงตอเลยไอ้ปรมัตต์อายุโหชุจิไหนมาตะโบตะบาวะอัสสะมันมุติยะเม ไอ้ตบောตบาวะอัสสัมมาลีริยาตะเกเรตบောตยาลีริเวตัตตบောลีริเวอะจองตยาลีไต่สั่นโลอโจตยาลีผิดปอละเดตัตตบောลีริเวโตตบောตะเวอองชุจิไนยะธรรมานุปัตตนาเสยยอกเดยอกิตรอกังโลสุปาเกเรกายานุปัตตนา เวทนานุปัตตนาสิทธานุปัตตนาเอริอนุปัตตนา3မျိုးကပုဂ္ဂိုလ်တိုင်းရှိနိုင်ရတယ်ဓမ္မနုပัตตนาဆိုတာပုဂ္ဂိုလ်တိုင်းရှိနိုင်ရတယ်ဘာဖြစ်လို့လဲဆိုတော့ဓမ္မနုပัตตนาကသဘောဓမ္မအပြည့်နည်းနည်းတွေခက်ခဲတွေဒါကြောင့်ဒီနေ့ဓမ္မနုပัตตนาအမြတ်မြတ်ရောက်ပြရခြင်းဖြစ်ပါတယ် กายานุปัตตนาเนี่ยเวชุชุเวทนานุปัตตนาเนี่ยเวชุชุสิทธานุปัตตนาเนี่ยเวชุชุไอ้ดิอนุปัตตนาฤทธิ์เนี่ยชุตะเนี่ยตบาวะธรรมะเนี่ยสิจิไล่เนี่ยตบอตบาวะฤทธิ์ฎัตตบอฤทธิ์ฎัตตติฤทธิ์ ตะคุปี้มาตะคุเพตะคุปี้มาตะคุเพอาจารย์โจตัดสั่นโลโหลาเดฎัตตติญาตาเวโลเอ้อโลตะโบตะบาวะกะลีดิโหมิอองจิฎัตตติกะลีดิตุตะโบตุสงมีผิดนี่แหละอมุยากะลีดิเวโลญาณเนี่ยมาเต็นๆเล่นๆเมียนๆรู้สิ กายานุปัตตนาโลเลตัมมะโลเมยะเวทนานุปัตตนาโลเลตัมมะโลเมยะสิทธานุปัตตนาโลเลตัมมะโลเมยะเวทนานุปัตกายานุปัตตนาဆိုပြီးတော့ယုံကြည်လို့ရှိခဲ့တယ်ခန္ဓာကိုယ်မှာရောရောမောမောသဘောလေးတွေပူတယ်ရှိနေဆိုတဲ့အမှုရားလေးတွေပြညာခွာပြီးရှိလိုက်တဲ့အခါကျတော့ယုတ်တ္တတ္တိကလေးတွေ ဖြစ်ပြီးဖြစ်ပြီးဖြစ်ဒါပဲပြရတယ်အဲ့ဒီယုတ်တ္တတ္တိကလေးတွေဟာလေဓာတ္တတိမြတ်တာဖြစ်တယ်ဓာတ္တတိသဘောလေးမြတ်တာဖြစ်တယ်ဖြစ်ပြီးဖြစ်ပြီးဖြစ်အမှုရားလေးမြတ်တာဖြစ်တယ်လို့ဝေဒနာနုပัตနာအနေနဲ့ခန္ဓာကိုယ်ပေါ်မှာနားလေကျင်းနေရော ကြိုက်တယ်ခဲတယ်တောင့်တယ်တင့်တယ်အဲဒါလိုအမှုရာသဘောတွေတွေ့လာတဲ့ရင်လေယောဂီတို့ကဝေဒနာနုပัตနာအနေနဲ့ရှိဝေဒနာနုပัตနာလေးရဲ့ရှိရင်းရှိရင်းနဲ့ပြည့်ရကိုခွာပြည့်ရကိုခွာပြီးဝေဒနာတွေ့အောင်ကြည့်နောက်တစ်ခါဝေဒနာကြော်ပြီး ဒါသဘောလေးတွေရဲ့ဖြစ်မှုဖြစ်မှုကိုမြင်အောင်ကြည့်အဲ့ဒါလိုမြင်အောင်ကြည့်လိုက်ရင်ယုတ်တ္တတ္တိကလေးတွေရဲ့ဖြစ်ပြီးပြဖြစ်ပြီးပြကလေးတွေဖြစ်ပြီးပြဖြစ်ပြီးပြမှာတပါတစ်ချပါမှမရှိဘူး။သဘောမြတ်တာဖြစ်တယ်အမှုရာကလေးမြတ်တာဖြစ်တယ်လို့အဲ့ဒါလိုမြင်အောင်ကြည့်လိုက်ရင်ယုတ်တ္တတ္တိကလေးတွေရဲ့ အမှုရာသဘောလေးတွေပြရမယ်ဒါပရမတ်တအစိတ်တဏှိအပြည့်ပြောရင်ဓမ္မသဘောဓမ္မလေးတွေသဘောတဘာဝလေးတွေအကြောင်းတရားတွေတိုက်ဆိုင်လို့အကျိုးတရားလေးတွေဖြစ်ပေါ်လာတဲ့ဓမ္မပြည့်ပြတာတဏှိတော့ပဲအောင်ကြည့်နိုင်ဓမ္မနုပัตနာဖြစ်တာ စိတ်တ္တနုပัตနာ द्वेषိကလေးတွေ
ไอ้เจนเนี่ยเจนเนี่ยสิทธิ์ตัวเองด้วยสิทธิ์ที่ป่วยด้วยสิทธิ์ที่ป่วยนี่ทำให้หลุดตีอยู่ลิตรีบีตีบีบีตีเนี่ยเดี๋ยวเนี่ยเจ้าด้วยสิทธิ์ที่ป่วยแล้วไอ้เจนเนี่ยเจนเนี่ยสิทธิ์ตัวเองด้วยสิทธิ์ที่ป่วยนี่ทำให้หลุดตีอยู่ลิตรีบีตีบีบีตีเนี่ยเดี๋ยวเนี่ยเจ้าไอ้เจนเนี่ยเจนเนี่ยสิทธิ์ตัวเองด้วยสิทธิ์ที่ป่วยแล้วไอ้เจนเนี่ยเจนเนี่ยสิทธิ์ตัวเองด้วยสิทธิ์ที่ป่
ဒုတိယမိဘွယ်မိပြီးမှတတိယမိဘွယ်ပွင့်ရတယ်ပထမမိဘွယ်ကလေးပွင့်ပြီးမမိတ်မချင်းဒုတိယမိဘွယ်လေးကပွင့်တိုင်းခွင့်ရှိမပွင့်ဘူးဒုတိယမိဘွယ်မမိတ်ဖက်နဲ့တတိယမိဘွယ်လည်းမပွင့်တိုင်းသူရဲ့သဘောလေးကိုကြည့်မယ်ဆိုရင်ပထမမိဘွယ်လေးကမိတ်လိုက်တယ်မိတ်ပြီးတော့ဒုတိယမိဘွယ်ပွင့်တယ်ပထမမိဘွယ်လေးပွင့်တာကဖြစ်မိတ်သွားတာကဖြစ်ဒုတိယမိဘွယ်လေးပွင့်တာပွင့်လာတာကဖြစ်မိတ်သွားတာကဖြစ်တော့အဲ့ဒါလေးဉာဏ်လေးနဲ့ကြည့်ပြီးကြည့်လိုက်တဲ့အခါမှာပထမမိဘွယ်ကမိကလေးတည်းမိတ်သွားတဲ့အခါဒုတိယမိဘွယ်လေးကိုဝင်သွားတယ်လို့ထင်ရတာဒုတိယမိဘွယ်လေးကိုဝင်မသွားဘူးပထမမိဘွယ်ဒီသူနေရာမှာပဲဝင်ပြီးသူနေရာမှာပဲမိတ်သွားတယ်ဒုတိယမိဘွယ်လေးကိုဝင်မသွားပါဘူးဒုတိယမိဘွယ်လေးဟာလည်းသူနေရာမှာပဲဝင်ပြီးတော့သူနေရာမှာပဲမိတ်သွားတယ်တတိယမိဘွယ်လေးကိုဝင်မသွားဘူးအဲ့ဒီတော့ပထမမိဘွယ်ကလေးဟာမိပြီးဒီနေ့တပြိုင်နက်တည်းအလင်းတက်တက်ဒီလေးနည်းနည်းလေးခြံထားတာတွေ့ရလိမ့်မယ်တည်တည်ချာချာလေးကြည့်ရင်သိရတယ်ပထမမိွယ်ကလေးဟာမိလေဒီနေ့တပြိုင်နက်တည်းအလင်းတက်တက်ဒီလေးနည်းနည်းလေးကြမ်းနေသူကခြံထားတာအလင်းတက်တက်ဒီလေးနည်းနည်းလေးခြံထားတယ်ပြီးမှမိတ်သွားတယ်အဲ့လိုပရမမိဘွယ်ရဲ့အလိတ္တတ္တိလေးနည်းနည်းလေးကြံနေတဲ့အချိန်လေးမှာဒုတိယမိဘွယ်ကပွက်တယ်ဒုတိယမိဘွယ်ကပွက်လာတော့အဲ့ဒီဒုတိယမိဘွယ်ရဲ့အလိယောင်နဲ့ပရမမိဘွယ်ကခြံထားခဲ့တဲ့အလိတ္တလေးနဲ့ကျေစုပြုလိုက်တာကိုဆက်သွားတယ်လို့ထင်ရတာဒုတိယမိဘွယ်ကလည်းသူနည်းသူစွာပဲမိလက်သေးတဲ့ဒီဘက်နဲ့တည်းနောက်မှအလိတ္တတ္တိလေးနည်းနည်းလေးခြံနေနေလေးကြံနေတဲ့အချိန်မှာပဲတတိယမိဘွယ်ကပွက်လာတယ်တတိယမိဘွယ်ကပွက်လာတဲ့အလင်းရောင်လေးနဲ့ဒုတိယမိဘွယ်ကခြံထားခဲ့တဲ့အလင်းတက်တတိလေးသူတို့ချင်းချင်းကျေးဇူးပြုလိုက်ကြတယ်အဲ့ဒါလိုကျေးဇူးပြုလိုက်တာကိုဒုတိယမိဘွယ်ကလည်းတတိယမိဘွယ်ကိုကူးသွားတယ်လို့ထင်ရဒီသဘောလေးကိုဉာဏ်သက်ဝင်အောင်ကြည့်အမှန်တကယ်တော့ပထမမိဘွယ်ကမိအယောင်တိဒုတိယမိဘွယ်တဲကိုဝယ်မသွားပါသူ့နေရာမှာပဲပွင့်ပြီးသူ့နေရာမှာပဲမိတ်သွားတယ်ပထမမိဘွယ်ကနေဒုတိယမိဘွယ်တဲကိုလိုက်သွားတယ်ကူးသွားတယ်ဝယ်သွားတယ်လို့ယူဆရင်းတတတဒိဋ္ဌိပရမမိဘွယ်ကနေဒုတိယမိဘွယ်ကိုဆက်သွားတယ်လို့ယူဆတဲ့အတွက်ကြောင့်ဒါတတဒိဋ္ဌိလို့ခေါ်တယ်ဒုတိယမိဘွယ်ကနေတတိယမိဘွယ်ထဲကိုဝင်သွားတယ်ကူးသွားတယ်ဆက်သွားတယ်လို့ယူဆရင်တတဒိဋ္ဌိဒါပြပရမမိဘွယ်နဲ့ဒုတိယမိဘွယ်နဲ့ဘာမှမဆိုင်ဘူးပရမမိဘွယ်ဒီသူ့နေရာမှာပွင့်ပြီးသူ့နေရာမှာပဲမိတ်သွားတယ်ဒုတိယမိဘွယ်ကလည်းသူ့နေရာမှာပွက်ပြီးသူ့နေရာမှာလည်းမိတ်တယ်သူတို့ချင်းချင်းဘာမှမဆိုင်ဘူးပြတ်တယ်လို့ယူဆရင်အုပ်စေတာဒိဋ္ဌိပရမမိဘွယ်နဲ့ဒုတိယမိဘွယ်နဲ့အလေယံတတ္တိချင်းဘာမှမဆိုင်ဘူးတခြားစီပြတ်နေတယ်လို့ယူဆရင်ပြတ်သွားတယ်လို့ယူဆရင်အုပ်စေတာဒိဋ္ဌိဒီတော့ပထမမိဘွယ်နဲ့ဒုတိယမိဘွယ်နဲ့ဘာမှမဆိုင်ဘူးလို့စကားအရာပြောရတာပထမမိဘွယ်ဒီပထမမိဘွယ်နေရာမှာပွင့်ပြီးတော့မိတ်သွားတယ်ဒုတိယမိဘွယ်ဒီဒုတိယမိဘွယ်နေရာမှာပဲပွက်လာတယ်မိတ်သွားတယ်ပထမမိဘွယ်နဲ့ဒုတိယမိဘွယ်နဲ့ဘာမှမဆိုင်ဘူးတခြားစီလို့စကားအရာပြောရပေမဲ့ပထမမိဘွယ်လေးကမိတ်လိုက်တဲ့တည်းပဲနေတယ်အလင်းတက်တတိကလေးချန်ထားရတယ်။နည်းနည်းလေးကြာမှတကယ်မြစ်စစ်တမိတ်ထွက်လာသူကချန်ထားရတာ
အခိုက်တန်လေးအဲ့ဒီအခိုက်တန်လေးခြံထားခဲ့တဲ့ပထမမိဘရဲ့အလင်းတက်တတ်တည်နဲ့ဒုတိယမိဘကပွက်လာတဲ့အလင်းတက်တတ်တည်သူတို့ချင်းချင်းကြီးစုပြုလိုက်တယ်ဒါကိုကြီးစုပြုတယ်လို့ခေါ်တယ်ပထမမိဘကမှဲ့လိုက်တယ်ဖိတ်လိုက်တယ်နဲ့ဒီဘက်နဲ့ထဲနေနေကလေးအလင်းတက်တတ်တည်ခြံထားခဲ့တယ်အဲ့ဒီခိုက်မှပဲဒုတိယမိဘကပွက်လာတယ်အလင်းတက်တတ်တည်လေးပေါ်လာတယ်ဘာမှမီးပွင့်ချန်ထားတဲ့အလက်တတ္တိနဲ့ဒုတိယမီးပွင့်ကပွဲ့လာတဲ့အလက်တတ္တိချင်းဆက်သွားတယ်လို့ထင်လိုက်ရတယ်။ဆက်တယ်လို့မခေါ်ဘူး။ဆက်တယ်လို့ယူဆရတယ်။ဆက်တယ်ဆိုရင်အုပ်စိတာတည်တည်အလက်တတ္တိချင်းသူတို့ချင်းချင်းဘာလို့လဲတော့ကျေးဇူးပြုလိုက်တယ်။ဒါကိုပဋ္ဌာန်းစဉ်လို့ခေါ်တယ်ဒုတိယမိလုံးကလည်းထုံနေတူစွာပဲမှိတ်လိုက်တည်နေတယ်ပဲနေတဲ့အလင့်တတ္တိကလေးနင်းနေလေးချထားခဲ့တတိယမိလုံးကပွက်လာတဲ့အလင့်တတ္တိနဲ့သူတို့ချင်းချင်းကြီးစုပြူလိုက်တယ်အဲ့ဒီဥပမာလိုပဲတတ္တဝါတို့ရဲ့တဏ္ဍာမှာရုပ်တတ်တယ်နာတတ်တွေအော်တိုမက်တစ်မိလုံးကလေးအလင့်တတ္တိကလေးတွေဖြစ်ပြပုံသဏ္ဍာန်လေးအတိုင်းမိမိပြီးတော့မိမိလိုညာနဲ့စဉ်းစားအော်တိုမက်တစ်မြင့်တီကလေးတွေအဲ့ဒါလိုဓာတ်တတိကလေးတွေနဲ့သူတို့ချင်းချင်းကြီးစုပြုလိုက်တော့ဒါရုပ်တတ်တတိကလေးတွေရုပ်တတ်တတိကလေးတွေသူတို့ချင်းချင်းကြီးစုပြုလိုက်တဲ့အခါကျတော့လင်မြန်တဲ့အတွေ့အကြုံပရမမီလုံးမိတ်သွားတာတွေ့တယ်ဒုတိယမီလုံးနဲ့တခါလဲတစ်ဆက်တယ်ဒုတိယမီလုံးမိတ်သွားတာတွေ့ပဲတတိယမီလုံးနဲ့တစ်ဆက်တယ်အဲ့ဒါဆဲပြီးတော့ဒေါရှော့အလေးရောင်မပြတ်ဘူးမိလုံးတွေကတော့မိတ်တော်တဲ့အလေးရောင်လေးကတော့ရှော့သွားနေတယ်တရားနဲ့သွားနေတယ်လို့အဲ့ဒါလိုမြင်ရခန္ဓာလန်ကကြည်လေးမိဒန်လေးတွေပို့ပြီးတော့အထင်ရှားမြင်ရလေအော်တိုမက်တစ်မိဒီကလေးတွေကလှည့်မြန်ဖြတ်လတ်စွာနဲ့တဝဲပြီးတဝဲတဝဲပြီးတဝဲမိတ်လိုက်ပွက်လိုက်မိတ်လိုက်ပွက်လိုက်လှည့်မြန်စွာဖြတ်လေမိသားလေးတွေကတစ်ဆက်တည်းတွားနေတယ်လို့မြင်ရတယ်တစ်ဆက်တည်းတွားနေတယ်လို့မြင်ရတယ်တကယ်တော့တစ်ဆက်တည်းတွားနေတာမဟုတ်ဘူးအနိကတ်တေချာကြည့်လိုက်တဲ့အခါကျတော့တပွဲပြီးမှတပွဲပွက်တာမိလုံးတစ်လုံးပြီးမှတစ်လုံးကြီးပွက်တာဒါလို့မြင်ရပါတယ်အဲ့ဒါလည်းယောဂီတော်ကောင်းတို့ကလည်းမိမိတို့ရဲ့ညာ၅ပါးမိမိရဲ့ခန္ဓာ၅ပါးယုတ်နံ၅ပါးကိုကြည့်လိုက်တဲ့အခါယုတ်တတ္တိကလေးတွေကိုပဲမြင်အောင်ကြည့်ကြည့်နန္ဒတ္တိကလေးတွေကိုပဲမြင်အောင်ကြည့်ကြည့်တစ်ခုပြီးမှတစ်ခုဖြစ်တစ်ခုပြီးမှတစ်ခုဖြစ်တစ်ခုပြီးမှတစ်ခုဖြစ်တယ်ယုတ်တတ္တိကလေးတွေစုပေါင်းပြီးတော့မောဇာကျဲဖြစ်ပြတွေ့နေရပေမဲ့လို့အဲ့ဒီညမှာပြတ်သွားတာလေးဒီပြတ်သွားတဲ့နေရာမှာအစာထုတ်ပေါ်လာတာလေးဒီအများကြီးပဲဒါပေမဲ့သူတို့ဒီတစ်ခုနဲ့တစ်ခုဓာတ်တတိအဖြစ်ကျေးဇူးပြုတယ်ပထမမိလုံးကလေဒုတိယမိလုံးကိုကျေးဇူးပြုလိုက်တယ်လို့ပဲအဲ့ဒါလို့ကျေးဇူးပြုနေတဲ့အတွက်ကြောင့်တစ်ခုနဲ့တစ်ခုဆက်ဆက်ပြီးတော့ဖြစ်နေတယ်ပညာတက်ပြီးတော့ကြည်တာခလန်းကကြည်တာဝီဝီကကြည်တာအဲ့တော့ပြည့်ညက်ဆိုတဲ့မျိုးလုံးကလေးတိုက်ကြည့်လိုက်တဲ့အခါကျတော့အထင်ကရအကောင်ထဲပုံမှန်သရဏီထွက်ပေါ်လာတယ်ပုံမှန်သရဏီထွက်ပေါ်လာတယ်ဆိုလို့ရှိရင်ဒီကိုယ်ကာယကြီးဟာခိုင်နေမြဲတယ်တော်တော်နဲ့မပြစ်ဘူးဒီလိုသွားတွေ့နန္ဒတတ္တိကလေးရဲ့ထုံနေတူဆိုပဲစိတ်ကလေးတွေဟာတစ်စက်တည်းဖြစ်နေတဲ့တရားနဲ့ဖြစ်နေတဲ့သူသည်ဘယ်တော့မှမပြည့်စုံတဲ့အတ္တကောင်းလိပ္ပာကောင်းဝိညာဉ်ကောင်းလို့ဒီလိုထင်သွားတာနန္ဒတတ္တိကလေးတွေကလည်းမိလုံးကလေးတွေဥပမာလိုပဲသူတို့လည်းတစ်ခုပြီးမှတစ်ခုပြည့်တစ်ခုပြီးမှတစ်ခုပြည့်ဒါကြောင့်ယောဂီတော်ကောင်းတို့တွေးစိတ်ကလေးတွေပေါ်တယ်တွေးစိတ်ကလေးတွေကိုမ
က်စက်ကလေးနဲ့ကြည်လိုက်ညာငါးပါးနဲ့ကြည်လိုက်တွေးစက်ကလေးလေးပုံနေတယ်လို့တိယိုလေးတိပြီးတွေးစက်ကလေးရှိမရှိကြည့်ပေးလိုက်တွေးစက်ကလေးမရှိတာတွေးရမယ်ဆိုတာညာနဲ့ပြီးတာတွေးစက်ကလေးတွေကပျောက်သွားတဲ့အခါပြက်သွားတဲ့အခါမှာပြက်သွားတဲ့နေတယ်ပဲနေတဲ့သူ့မှာပထမမီးလုံးကလေးကအလင်းတပ်တည်လေးနည်းနည်းလေးချထားခဲ့တယ်လို့သူလည်းအဲ့လိုပဲချထားခဲ့ဒါကြောင့်နောက်ကဉာဏ်နောက်ကဝိပဿနာဉာဏ်ဆိုတဲ့ဉာဏ်ကလေးနဲ့ကြည့်လိုက်တဲ့အခါမှာအဲ့ဒီတပ်တည်လေးနဲ့ကျေစုပြုလိုက်တဲ့အတွက်ကြောင့်တွေးစစ်ကလေးတွေမရှိတာကိုတွေ့ရတယ်မရှိတာကိုမြင်ရတယ်စိတ်ကလေးနဲ့တည်တာစိတ်ကိုစိတ်ချင်းနဲ့တည်တာစကားအရာပြောရတာကတွေးစိတ်ကလေးမရှိတာပဲတွေးရမယ်တွေးစိတ်ကလေးပျောက်သွားပြက်သွားတာပဲမြင်ရမယ်ဆိုတော့ဉာဏ်မျက်စိနဲ့ကြည့်တဲ့နေရာမှာရုပ်တတ္တိကလေးတွေပေါ်ပြီးပျောက်ပေါ်ပြီးပျောက်မြင်ရတယ်လို့မျိုးမဟုတ်ဘူးအတိလေးနဲ့သူကတွေးရတာနန္ဒတ္တိညွတ်တက်ကိန်းတက်တဲ့သဘောတိတက်တဲ့သဘောလေးအဲ့ဒီဓာတ္တိကလေးနဲ့တွေးစိတ်ကလေးမရှိတာကိုသိရတာတွေးစိတ်ကလေးမရှိတာကိုသိလိုက်တဲ့အတိကလေးကိုနောက်အတိလေးနဲ့ဆက်ကြည့်ထိုနည်းတူစွာပဲတွေးစိတ်ကလေးမရှိတော့ဘူးလို့သိလိုက်တဲ့အတိကလေးကသူ့အလေးချစ်ချင်းပျောက်သွားတာပဲချစ်ချင်းပျက်သွားတာပဲပျက်သွားပြီပဲသူလည်းဓာတ္တိကလေးနင်းနေချန်တာကြတော့ဒုတိယတိစိတ်ကလေးကိုကျေးဇူးပြုလိုက်တော့ဒုတိယတိစိတ်ကလေးကပထမတိစိတ်ကလေးမရှိတော့ဘူးပြက်သွားပျောက်သွားတာတည်သွားတယ်အဲ့ဒါကိုဉာဏ်နဲ့မကြည့်ရင်တိစိတ်ကလေးတစ်စက်တည်းဖြစ်နေတယ်လို့တလို့မြင်တာဉာဏ်နဲ့ကြည့်မှတိစိတ်ကလေးကတစ်ခုပြီးမှတစ်ခုဖြစ်တစ်ခုပြီးမှတစ်ခုဖြစ်အဲ့လိုတိစိကလေးတွေစက်ကဲစက်ကဲကြည်ရင်ကြည်ရင်ရုပ်ရည်တော်ကောင်းလို့တမာတိအားနေတဲ့အခါတိစိကလေးတွေကြည်ရင်ကြည်ရင်နဲ့အကြည့်ကံလေးတွေမရှိဘူးလို့ဖြစ်လာတတ်တယ်အကြည့်ကံတိစိကလေးတွေမရှိတော့ဘူးပျောက်သွားတယ်လို့အမှန်တော့ရှိပါတယ်မိမိရဲ့တမာတိအားနေမှုကြောင့်မကြည့်တတ်တာပဲရှိတယ်အဲ့လိုနောက်စိတ်နောက်စိတ်ကလေးတွေကရှေ့ရှေ့ရှေ့စိတ်ကလေးတွေကိုကြည်ရင်ကြည်ရင်နဲ့အကြည့်ကအရှိကလေးတွေမရှိသလိုမျိုးဖြစ်လာပြီဆိုရင်ရှားမနေနဲ့အကြည့်ကအရှိကကိုရှားမနေနဲ့ဝင်လေတိဖြစ်ဖြစ်ထွက်လေတိဖြစ်ဖြစ်ချစ်ချင်းပါလားနောက်ဒီပြမှာစိတ်ကလေးထားပြီးတော့ချစ်ချင်းမှတ်ရအဲ့ဒီနေရာမှာစိတ်ကလေးတွေအရှိကစိတ်ကလေးတွေကိုလိုက်ရှာနေရင်ရှာနေရှာနေနဲ့ဥဒ္ဒေစာဝင်လာတယ်မရှာရဘူးဒါမှမဟုတ်ရင်လည်းတဏှာရကရတယ်ရနေရတယ်မွားတယ်ထင်ရှားလာတယ်အဲ့ဒီနေရာကြီးနားတယ်ကျင်တယ်ကြိုက်တယ်ခဲတယ်ထင်ရှားနေတယ်အဲ့ဒီနေရာကြီးကြည့်ရင်ကြည့်ရင်တွေးစိတ်ကလေးတွေဝင်ဝင်လာတယ်ဝင်လာတဲ့အခါမှာတွေးစိတ်ကလေးတွေဝင်လာရင်တွေးစိတ်ကလေးတွေပေါ်နေတယ်လို့ချစ်ချစ်သိပြလာအဲ့ဒါလို့လေယောဂီတတော်ကောင်းတွေရဲ့ယုတ်တတ္တိနန္ဒတ္တိကလေးတွေဟာလေးနေတာအစင်တန်းလေးတွေဖြစ်ဒါကိုပဲတန္တရာလေးတွေဓာတ္တိကလေးတွေဖြစ်ပြီးဖြစ်ဖြစ်ပြီးပြက်ဖြစ်ပြီးပြက်ဖြစ်ပြီးပြက်တဲ့အစင်တန်းလေးဖြစ်နေတာကိုသန္ဓရာလေးတွေလို့ခေါ်ပါတယ်ဒီသဘောတဘာဝဓမ္မလေးတွေကိုယောဂီတော်ကောင်းတို့ကသိထားရမယ်ဓမ္မနုပတ္တနာရှိတယ်ဆိုတာအဲ့ဒီသဘောတဘာဝလေးတွေကိုသိဖို့အတွက်ဘယ်လိုပဲကြည့်ကြည့်ဓာတ္တိကလေးတွေဟာဖြစ်ပြီးပြည့်ပဲဖြစ်ပြီးပြည့်ပဲအနည်းချုပ်လိုက်ရင်အဲ့ဒီဓာတ္တိကလေးတွေဟာဓမ္မလေးတွေသဘောကလေးတွေဓာတ်သဘောကလေးတွေလို့ဓာတ်သဘောမြတ်တက်တက်ပဲလို့ဉာဏ်နဲ့မှပိုင်အောင်ရှုကြည့်နိုင်တဲ့ဓမ္မနုပတ္တနာဖြစ်ပါတယ်။ဒါကြောင့်ယောဂီတို့ကောင်းတို့
မြတ်စွာဘုရားကမဟာတတိပဌာန်းတုတ်တံမှာမဟာတတိပဌာန်းတုတ်တော်မှာကာယ ानु ပတနာဝေဒနာ ानु ပတနာစိတ်တ ानु ပတနာဓမ္မ ानु ပတနာလို့မိမိတို့ရဲ့ခန္ဓာအရှိဖြစ်ပျက်ကိုကြည့်ဖို့အတွက် ानु ပတနာရှိကြည့်ရမယ်ဤ၄မျိုးဟောထားခဲ့တယ်အဲ့ဒီ၄မျိုးထဲမှာယောဂီတို့ဘယ်နည်းနဲ့ကြည့်ကြည့်လူရဲ့အချက်ကတော့ဖြစ်ပျက်ကိုမြင်ဖို့ပဲယုတ်တတ္တိလေးတွေကလည်းဖြစ်ပြီးပြည့်နန္ဒတတ္တိလေးတွေလည်းဖြစ်ပြီးဖြစ်ပျက်ကိုမြင်မှဥရိယမယဉာဏ်ရမယ်ဥရိယမယဉာဏ်ဖြစ်ပြည့်ဖြစ်ပြည့်ဒီဖြစ်ပျက်ကိုမြင်လာပါမှဖြစ်ပျက်ကိုမြင်နေပြီဖြစ်ပျက်တွေဖျက်ပြင်းမြင်နေပြီစက်တိုက်ရှုနိုင်ပြီရှုနေတယ်ရှိရင်ရှိရင်နဲ့အာရိနဝဉာဏ်ကြီးငွေလာတယ်ယုံမုန်းလာတယ်နောက်တက်ဖြစ်လာမှာမလူချင်းတော့မလူချင်းမြင်မယ်လို့စစ်ကြည့်သူ့တဘာဝကဖြစ်နေတာပေါ့ဒါတတ္တိကလေးကသူ့အနေနဲ့သူဖြစ်နေတာပြည့်နေတာဆိုတော့ကြည်မြည်ကြည်မြည်ရမှာအဲ့ဒါလို့ကြည်ပေးရင်ကြည်ပေးရင်လည်းမလူချင်းတော့ဘူးနောက်တက်ဖြစ်လာမှာဒီကိုယုံမုန်းလာတယ်မလူချင်းတော့ဘူးမတောင့်တတော့ဘူးဒါပေမဲ့လို့စစ်ကြည့်ကြည်ရင်ကြည်ရင်လည်းဉာဏ်တွေရက်လာတဲ့အခါကျတော့အဲ့ဖြစ်ဖြစ်ဒီဆုံးနိရောဓသစ္စာဆိုင်နိဗ္ဗာန်ကိုမြင်မှောက်ပြုရတယ်တရားဘာဝနာပွားများအထုတ်နေတဲ့ခြေမနိဗ္ဗာန်ကဘယ်လိုလဲနိဗ္ဗာန်ကဘယ်လိုသဘောရှိသလဲနိဗ္ဗာန်ဆိုတာအမတမအေးချမ်းတယ်ငါခံစားကြလိုက်တာငါသိကြလိုက်တာလို့အဲ့ဒါလို့အငင်းပွားပွဲအတွေ့အကြုံတွေပြီးတတ်တယ်နိဗ္ဗာန်ဆိုတာအမတမအေးတာပဲမတမ်းမှချမ်းသာတာပဲဒုက္ခလေးမရှိဘူးဆင်းရဲလေးမရှိဘူးပူပန်သောကလေးမရှိဘူးအမတမ်းမှအေးမြတဲ့ငါခံစားကြလိုက်တာဆိုတော့ငါကြီးကပါနေတယ်တောင့်တတာကနိဗ္ဗာန်တောင့်တတာဘာတို့လဲဆိုတော့တက္ကရာဒိဋ္ဌိကြီးကပါနေတယ်အဲ့ဒါဆိုရင်နိဗ္ဗာန်ဘယ်တော့မှမသိဘူးအဲ့ဒါလို့စဉ်းစားနေမဲ့အစားငါကြီးနဲ့အတူတူကနိဗ္ဗာန်ကိုရှာဖွေနေမဲ့အစားမစင်စားနဲ့အချိန်တန်လာလို့ရှိရင်ညာရက်လာလို့ရှိရင်သူ့ဟာသူနိဗ္ဗာန်ကိုမြင်လာလိမ့်မယ်တိလာလိမ့်မယ်ဘုဒ္ဓဇေတဘာဝအလျောက်ပြောနေလို့နိဗ္ဗာန်ကိုသဘောမပေါက်နိုင်ဘူးတိလည်းမတိနိုင်ဘူးဒါကြောင့်ယောဂီသူတော်ကောင်းတို့နိဗ္ဗာန်ကိုမြင်ဖို့ပြည့်ကြပါလေဆိုရင်တတိစေစေတွေမှမပြတ်စေနဲ့တတိထဝိရိယဆိုင်ပြီးတော့မိမိတို့ရဲ့ဉာဏ်နဲ့ဖြစ်ဖြစ်တွေကိုမြင်အောင်ကြည့်ဖြစ်ဖြစ်တွေမြင်ရတာကဘုံဘုံရာကအိဆုံးသွားလို့ရှိရင်ယောဂီတတော်ကောင်းတို့လူလာတောင့်တတဲ့နိဗ္ဗာန်ကိုရှင်းမြန်စွာမြတ်မောပြီးပါပါပြီလို့ပြောပြဟောပြရဲ့ယောဂီတော်ကောင်းတို့လိုလားတောင့်တတဲ့နိဗ္ဗာန်ကိုလေးလေးမြေမြေမြေမောပြည့်ရအောင်ကြိုးစားပွားများအားထုတ်ကြပါလို့တိုက်တွန်းလိုက်ပါတယ်။